โอเคอารมณ์แม่งล่ะครับเนี่ยเยเลี้ยงเฉียนเนี่ยนี่เปลี่ยนเลยจูซูไล่ไปเลยครับทีนี้จนเราเต็มไปแม่เจ้าอย่างเลยอ่ะเราจนเราฟงเนี่ยมาหมาเพียบมีเดปงนี่โอ้รู้ไม่ใช่เว้ยเนี่ยวะเนาะเปลี่ยนวิโดเลยกูยูโรยามันนี่เลี้ยงเลยจนเราเต็มไปแม่เพียบไปเลยครับเนี่ยจนเราฟงเนี่ยมาตะขาเรียนจ้าเอ้ยยี่จีเดทับปงนี่เว้ยเพียบกูเต็งไทยทับปงนี่เว้ยเพียบวะเนาะเจ้ามีมีเจ้า มาพี่พี่เมียส่วนยังฟงว่าพารีรีเซ็ตมาช้าดีส่วนเนาะดีนี่เลยเนี่ยยังยูโรยามาพี่ไปเลยจ้ะดีนี่เลยตรงพี่กูจะฟงมารู้สิ่งที่อะไรมาลูเร่ด้วยเรื่องกูไปยูโรยามาเนาะถ้าจะมุ่งเนาะดีนี่เลยอยู่เต็มไปจะมาพี่ไปเลยแต่ตอนนี้มาเราตีบีตาบ้านไหมจะน้อยไปดูคอมเมนต์มาจะช่วยยามีท่าจ้าลูกเนาะมีไหมด้วยจะน้อยดีนี่ไปดูเรื่องวีเต็มไปจะมาพี่ไปเลยจ้ะถ้าจะน้อยไปทำมาอุดมรู้ว่าจะสอบเรื่องที่ครูปลิสรู้ว่าเนี่
please rule the chat one line, eh? Please rule the wind, the abodon shas box, please, ye bono. The abodon, my jon, the coluade so radio, name ye shall halli bono, jon, ni wine be, nearly to be a nearly bo. Any a little shan neighbor, navy or D I F K D I G G E as of your ye shall I by that dis, digas of your bono. D I S K D I G G E, no, aluminum ye be your. Shall I buy that? Shall I not know about Doma? Dilumu so early to lavalim that the background boom a jali nebono had a boma be any the man blue bone in nebono. Don't go any wine bad. I have you to lavalim. I live to shut navy door. Don't the install navy or down so like a camera. The so early as an engine or phone and my Lucy Jam Lou when a pony and maps and media bone where go. Jam you know you read it so early with your body piano. Tadam boat. The so early domo don't leave you know Sabi door. Sathon Piata be the bomb camera. ဒါဆိုရင်တော့ကျွန်တော်ရဲ့ဖုန်းထဲမှာဒီဆော့ဝဲလေးဒေါင်းဆယ်လို့ပြီးသွားပြီပဲဖြစ်ပါတယ်ဒီဆော့ဝဲလေးကကျွန်တော်ဖုန်းထဲမှာရောက်သွားပြီပေါ့နော်ဗာမေးဆွေလို့မြင်တဲ့အတိုင်းပဲဒီမှာ ไอ้กล่องนี้ป่ะเนาะดีซ่าแพทเทิร์นคลุกนี้ป่ะเนาะကျွန်တော်အခုအနီဝိုင်းပြီးမျှလေးထိုးပြတာရဲ့ဟာလေးပေါ့အဲ့ဟာလေးကိုတစ်ချက်နှိပ်ပြီးလိုက်ပါဗျအဲ့နှိပ်ပြီးဒီလိုမျိုးပေါ်လာရင်တော့ဖုန်းကပါမစ်ရှင်တောင်းလာရဖြစ်ပါတယ်ဒီနေရာမှာဒီ go to setting ဆိုတဲ့ဒီဟာလေးကိုတစ်ချက်နှိပ်ပြီးပါခင်ဗျအဲ့ထွက်ပြီးဆိုရင်တော့သူကဖုန်းထဲမှာကိုမှားဖြတ်မိတဲ့ပုံတွေကိုစပြီးရှာပေးနေပြီပဲဖြစ်ပါတယ်ခင်ဗျအဲ့ဒီလိုမျိုး screen ကွန်ပလီတီဆိုပြီးတော့ဒီလိုစာတန်းပေါ်လာပြီဆိုရင်တော့မိတ်ဆွေရဲ့ဖုန်းထဲမှာမှားဖြတ်မိတဲ့ပုံတွေကိုဒီဆော့ဝဲလေးကနေပြန်ပြီးတော့ရီကဗိုင်းလုပ်ပေးနေရပါတော့ပြန်ရှာပေးနေတာရှာလို့ပြီးသွားပြီဆိုတဲ့ဟာပဲဖြစ်ပါတယ်ဗျကျွန်တော်ကအခုမိတ်ဆွေတို့ကိုအစမ်းသဘောအနေနဲ့ပြမှာဖြစ်တဲ့အတွက်ကျွန်တော်ကဒီဖုန်းကိုဖယ်ရီဇက်ချပြီးမှပြတာဖြစ်တဲ့အတွက်ဖုန်းထဲမှာမှားဖ
ပါဗျာဒါကြောင့်မလို့မိတ်ဆွေရဲ့ဖုန်းထဲမှာဒီလိုမျိုးမှားဖြစ်မိတာမိကြတယ်ဖြတ်တာမိတဲ့ပုံတွေကအရင်များတယ်ဆိုရင်တော့ဒီနေရာမှာဒီ ပုံတွေပေါ်လာတဲ့ဟာရေအကုန်လုံးကဒါကျွန်တော်ဖုန်းထဲမှာမှားဖြတ်မိတဲ့ပုံတွေပေါ့နော်အဲမှားဖြတ်မိတဲ့ပုံတွေပဲဖြစ်ပါတယ်ဗျအဲဒီနေရာမှာတခါတလေကျရင်အဲမှားဖြတ်ထားမိတဲ့ပုံတွေရာဒီနေရာမှာဟိုနှစ်ပုံပေါ့နော်ပုံစံတူနှစ်ပုံတွေပါလာပုံနေရာမျိုးရှိပါတယ်ဗျအဲ့လိုပုံစံတူနှစ်ပုံတွေပါလာပုံနေရာဆိုရင်ကျွန်တော်ဘယ်ဟာကိုယူမလဲဆိုရင် ไฟไซต์เกลี้ยရှိရပြ JBG ဆိုပြီးနောက်ကနေ20ခွန်တက်သမ 2968 ပြီးလို့ဒီမှာဆိုရင်23တက်သမ 68kb အဲ့ဟာပေါ့เนาะအဲ့ဖိုင်ဆိုင်တန်ဘူဟိုပုံစံတူပုံနှစ်ပုံထပ်နေရဆိုရင်အဲ့ဖိုင်ဆိုင်တန်ဘူများတဲ့ပုံကိုကျွန်တော်အမှန်လေးလိုက်ချစ်ပေးပါဗျာเนาะဒီထဲမှာဒါကတော့ကျွန်တော်ဖုန်းထဲမှာမှားပြတ်မိတဲ့ပုံတွေပဲဖြစ်ပါတယ်ဗျာဒီထဲကပုံတွေကိုကျွန်တော်ပြန်လိုချင်တဲ့ပုံတွေအကုန
အမှန်ကြီးချက်တဲ့နေရာမှာကျွန်တော်ခုနပြောသူပဲပုံကပုံနှစ်ပုံထပ်နေတယ်ဆိုရင်တော့ဘယ်ပုံကိုချက်ရမလဲဆိုရင်ကျွန်တော်တို့ဒီ file စိတ်များတဲ့ပုံပဲယူပေးပေါ့နော်အဲဒါကျွန်တော်အကုန်ယူတော့ဒီလောက်ပဲယူလိုက်မယ်ဒီငါ6ပုံပေါ့နော်ဒါအစမ်းအနေနဲ့ပြရသလိုလို့ကိုပြန်လိုချင်တဲ့ပုံတွေကိုလို့အမှန်ကြီးလေးလိုက်ချက်ပေးပါချက်ပေးပြီးဆိုရင်တော့ဒီအောက်ဆုံးမှာရှိရတဲ့ဒီ ပုံတွေကိုပေါ့နော်ဘယ်နေရာမှာသွားပြီးတိမ်းမှလည်းလာပြောပါလေကိုယ့်ကိုဂျီမီဒရိုက်တို့ဘာလို့ဒီလိုမျိုးဂူဂယ်အကောင့်တို့ဘာလို့ ဒီဆော်လေးကိုပြန်ထွက်လိုက်လို့ရပါပြီခင်ဗျာပြန်ထွက်လိုက်တော့ဗောနော်ပြန်ထွက်လိုက်လို့ရပါပြီဒါဆိုရင်ကျွန်တော်တို့ကနော်ပြန်ယူထားတဲ့ဓာတ်ပုံလိုနာမည်ပေးလိုက်မယ်ဗျာပြန်ယူထားတဲ့ပုံလိုပေးလိုက်မယ်ဒါဘူးရှားအောင်လွယ်အောင်ဗောနော်ပြီးရင် okay နှိပ်လိုက်မယ်ဒါဆိုရင်တော့အဲဒီနေရာမှာအလောက်ဆိုတာလေးကိုတစ်ချက်နှိပ်ပေးရပါမယ်ဗျာအဲဒီလိုမျိုးပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဟိုဒီဆော်လေးကိုပြန်ထွက်လိုက်လို့ရပါပြီခင်ဗျာပြန်ထွက်လိုက်တော့ဗောနော်ပြန်ထွက်လိုက်လို့ရပါပြီဒါဆိုရင်ကျွန်တော်တို့ခုနကတော့ပြန်ယူထားတဲ့ပုံတွေကိုကျွန်တော်ဖိုင်မန်နေဂျာတွေကနေတစ်ချက်သွားရှာကြည့်မယ်ဒါကြောင့်မို့ကျွန်တော်ဖုန်းရဲ့ဖိုင်
ဒီကဆိုပြီးတော့ဗောနော်ဒီဆော့ဝဲလေးဗောနော်ဒီဆော့ဝဲလေးကိုသုံးပြီးတော့ဖုန်းထဲမှာမှားပြတ်မိတဲ့ပုံတွေကိုဗောနော်ဖုန်းမှာရူးမရှိဘဲနဲ့ပြန်ယူလို့ရတဲ့အလွယ်ကူဆုံးနည်းလမ်းလေးပဲဖြစ်ပါတယ်ခင်ဗျာဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပြီးရအတွက်တူးချင်းစီကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာဗီဒီယိုလေးကိုအခုမလို့သေးဘူးဆိုရင်လည်းနောက်ကြရင်လိုရင်သုံးလို့ရအော